วิกอบวยวินโบปาร์ตี้ทาวน์เนี่ยอธิกยีเป็ดเจ็ดก็ทีนี้นายงานอาเยียกิสาริกูสาวให้มั้ยสรุปชื่อลูกเดียวแท้เนี่ยลงโลไม่เอาป่าวไอ้แต่แม้ดิลูกมวยอภัยซีเตียถูรองบีลงโลไม่เอาป่าวนายงานอาเยียกิสาเมียกูสาวเยอะรู้ได้สันดาสัญญาชื่อเลยสวยนายงานปาร์ตี้เตียถูรองบีไอ้นายงานปาร์ตี้ฮะตะแกกูนายงานอู้สาวနိုင်တဲ့စေနာရှိတဲ့အရေးရှင်းရှိတဲ့အတွေ့အကြုံရှိတဲ့လူများနဲ့ဖွဲ့စည်းဖို့လိုပါတယ်။အဲ့ဒါမဲ့ဒီနိုင်ငံရေးပါတီဟာပါတီငယ်တည်းအဖြစ်ထူထောင်လို့ရှိရင်နိုင်ငံအရာကိစ္စများကိုဆောင်နိုင်မှာမဟုတ်ပါဘူး။ဒါမှမဟုတ်ပါတီတည်းထူထောင်တဲ့နေရာမှာပါတီကြီးတည်းဖြစ်ဖို့လိုတယ်။ဒါမှမဟုတ်စပြီးထူထောင်တဲ့ကောပါတီကြီးတည်းအဖြစ်ဒီနေ့တစ်နှစ်သာသာရောက်လာတဲ့အချိန်မှာနိုင်ငံတွေမှာမြို့နယ်ပေါင်း250ကျော် 260 နီးပါးမြို့နယ်တွေမှာရုံးနေဖွဲ့စည်းပြပါပြီ။အဲ့ဒီနေရာတွေမှာရောင်စုကောင်းကျိုးဆောင်ပါတီ UBB နေနဲ့ဝင်ရောက်အရှင်ပြိုင်သွားမှာဖြစ်ပါတယ်။ကိုလေလောင်းအနေနဲ့လည်း900ကျော်ရာထားသတ်မှတ်ပြီးတော့ပြိုင်ပွဲဝင်ဖို့အတွက်ဒီလေ့ကျင့်ပြင်ဆင်နေဖြစ်ပါတယ်။ဒီ2020ရွေးကောက်ပွဲကတော့2015ရွေးကောက်ပွဲလို့ပါတီတစ်ခုရရပဲเนาะများများစားစားတောင်ပြူကမ်းပြူမနိုင်နိုင်ဘူးဆိုတာအတွေ့ရှိရပါလေအဲ့ဒါပေမဲ့မိမိတို့ရဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီအနေနဲ့2020ရွေးကောက်ပွဲမှာမဲဆန္ဒနယ်များရဲ့40ရာခိုင်နှုန်းက50ရာခိုင်နှုန်းကြီးအောင်မြင်ဖို့တေချာစနစ်ကြလိလာသုံးသပ်ပြီးမှမျှော်မှန်းထားပါတယ်ဒါမှမဟုတ်2020ရွေးကောက်ပွဲမှာမိမိတို့ပါတီနဲ့40ရာခိုင်နှုန်းက50ရာခိုင်နှုန်းနယ်မြေတွေမှာနိုင်တယ်ဆိုလို့ရှိရင်မြို့တို့ပါတီခဏကအစိုးရဖွဲ့နိုင်တယ်လို့နော်အဲဒီလိုပြောခဲ့ရင်ဖြစ်ပါတယ်အဓိကပြိုင်ပွဲပါတီတွေတော့ဒီလိုမစင်စားပါဘူးဒီတော်သူကောင်းကျိုးဆောင်ပါတီ UBB နဲ့ကိုယ့်အကူပဲပြိုင်ဖို့ပဲဖြစ်ပါတယ်ကိုယ့်အကူပြိုင်ပြီးတဲ့အခါမှာအပြည်သူတွေကနေပြီးတော့ပြည်သူကောင်းကျိုးဆောင်ပါတီကိုရွေးချယ်တောင်းပေးနိုင်ဖို့အတွက်စူးစမ်းခြင်းပဲဖြစ်ပါတယ်။မဟာမိတ်ဆိုတဲ့နေရာမှာလည်းတရားမဟာမိတ်ဖွဲ့စည်းထားတာမရှိပါဘူး။ပါတီရဲ့အဓိကမူဝါဒတစ်ခုဖြစ်တဲ့နိုင်ငံတော်နဲ့နိုင်ငံသားအကျိုးစီးပွားအတွက်ဆိုရင်ဘယ်ပါတီဘယ်ဖွဲ့စည်းဘယ်ပုဂ္ဂိုလ်နဲ့မဆိုညှိနှိုင်းပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အတွက်အလုံးဟာမဟာမိတ်တွေပါပဲ။နိုင်ငံရေးပါတီအနေနဲ့အကြမ်းမင်းပေါ်လေသူနိုင်ငံမှာတရားဝင်ကျင်ရှိတယ်။နော်သူကတွေဒီအစိုးရဖွဲ့စည်းနိုင်ဖို့နဲ့နိုင်ငံဟောရွေးကောက်ပွဲဝင်နိုင်ဖို့ဆိုတဲ့နေရာမှာလက်ငါးချောင်းမပြေပါဘူး။အဲဒီလက်ငါးချောင်းနဲ့နေတဲ့နေရာမှာကိုယ်နဲ့နိုင်ငံလုံးအတိုင်းအတာထိပါဝင်ရှင်ပြိုင်နိုင်တဲ့နေရာမှာကောင်းကျိုးဆောင်ပါတီ UBB လည်းတခုဖြစ်ပါတယ်။2020ရွေးကောက်ပွဲကပေါ်ပေါက်လာတဲ့အစိုးရဟာမြန်မာနိုင်ငံတော့အရေးကြီးပါတယ်။အဲဒါကြောင့်မလို့ဒီနေ့ပြည်သူများအနေနဲ့ဒါကိုလိလာပြည်ပြည်သုံးသပ်ပြည်ပြည်လို့ယူဆပါတယ်။ဒီပါတီရွေးကောက်ပွဲမှာနိုင်လာပြီးဒီပါတီအစိုးရဖွဲ့မယ်။အဲ့ဒီအစိုးရရဲ့စည်ရင်းစင်နာရဲ့သူတို့ရဲ့အတွေ့အကြုံရဲ့သူတို့ရဲ့စွမ်းဆောင်နိုင်ရည်ကဘယ်လောက်ရှိလဲဆိုတာတိုင်းတာဖို့လိုတယ်။ပြည်သူရဲ့နာပြည်သူရဲ့မျက်စိဟာမီဒီယာတွေပါပြောမယ်ဆိုရင်အခုလိုစိန်ခေါ်မှုဒီလိုအခြေအနေမျိုးမှာမီဒီယာအနေနဲ့မှန်မှန်ကန်ပြည်သူဘက်ကနိုင်ငံဘက်ကရပ်တည်ပြီးဆက်ပြီးမယ်ဆိုရင်တော့2020ရွေးကောက်ပွဲဟာအောင်မြင်တဲ့ရွေးကောက်ပွဲတစ်ခုဖြစ်မှာလို့ဆက်ပါတယ်ကျွန်တော်သားများမိသားစုများမဲယုံပြန်ပတ်ထွက်ပြီးတော့မဲပေးရမယ်ဆိုတဲ့ကိစ္စဒါကောင်းမွန်တဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်။ဒါမှမဟုတ်သူတို့စိတ်ထဲမှာမှန်မှန်ကန်ရွေးချယ်တောင်းပေးနိုင်မယ်အခွင့်အရေးတစ်ခုရလာပြီ။သူလည်းမှန်မှန်ကန်ရွေးချယ်အခွင့်အရေးကိုပဲသူကောင်းစွာအသုံးပြုနိုင်ပါစီလို့ပဲနော်ဆုတောင်းပါတယ်။မှန်ပါတယ်စိတ်လဲစိတ်ဝင်စားမှာပဲထုံးစံတိုင်းမှာပဲအဲနာကဥက္ခရာကြီးရဲ့အစီအမံမှာပဲဟုတ်ကဲ့ပုံကျုံမူကြီးတန်းရွှေရဲ့အစီအမံမှာပဲ
มาแล้วไอ้ที่เฉยมามาပြောတာမဟုတ်ဘူးအဲ့ဒီမတိုင်ခင်เนี่ยจูดินสีมันท่าอะไรဖြစ်ပါနှစ်ပေါင်းတစ်ဆယ်ရွေးကောက်ပွဲကျင်းပတဲ့အချိန်မှာအမကြီးဟာနေကြကြုံးမှာပဲရှိနေတယ်နောက်တစ်ခုအဲ့ဒီအချိန်မှာ NLD အနေနဲ့ရွေးကောက်ပွဲမှာဝင်ပြိုင်ဖို့အတွက်အခွင့်အလမ်းမရဘူးဒါပါလဲဆိုရင်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းနဲ့ရွေးကောက်ပွဲဝင်ခြင်းနဲ့ပတ်သက်ပြီးတော့အကန့်အသတ်တစ်ခုဖြစ်နေအဲဒါရောမလို့အဲ့ဒီအကန့်အသတ်ကိုဖြေလျှော့ဖို့လိုတယ်အဲ့ဒါဒီကနာ2012 ဧပြီလ1ရက်နေ့မှာလုပ်တဲ့ကြာပြရွေးကောက်ပွဲမတိုင်ခင်ဖြေလျှော့ပြရပါတယ်ဖြေလျှော့ရစွာလွယ်လည်းမဟုတ်ပါဥပဒေပြန်တောင်းလဲပြဋ္ဌာန်းပြရအဲ့ဒါကိုတို့အနေနဲ့ဒီဥပဒေတောင်းလဲပြဋ္ဌာန်းပေးနိုင်ရွဲ့စပြီးတော့ initiate လုပ်ထားပါအဲ့ဒီပေါ်မူတည်ပြီးတဲ့အခါမှာအစိုးရရဲ့ခေါင်းဆောင်ကလည်းသဘောတူညီမှုရတယ်ပြည်ခိုင်ပြိုးပါတီအမတ်တွေနားလည်အောင်ပြောပြီးတဲ့အခါမှာဥပဒေပြင်လိုက်တာအဲ့ဒါကြောင့်ဒါလည်း2012ကြားပြရွေးကောက်ပွဲမှာ NLD ပါတီအမိုက်ကွယ်ဝင်ပြီးရွေးခံနိုင်ခြင်းဖြစ်ပါတယ်အကယ်လို့သာဒီဥပဒေကိုမပြင်ပေးနိုင်ဘူးဆိုဒီချိန်ထိမရောက်တာလားအများအကြောင်းတော့မပြောချင်ပါဘူးကိုเจ้าပဲမယ်ကိုသစ္စာပေါ့ဆိုတာဆွဆွဲလို့ရပါတယ်ဒါမဲ့ကိုကအဲ့လိုပြောတဲ့လူတွေကမေးခွန်းထပ်ပြီးမေးချင်ပါတယ်သစ္စာဆိုတာဘာလဲဘုရောသစ္စာခံမှာလေအဲ့တော့ကိုဘကပြောချင်တာတော့နိုင်ငံတော်နဲ့နိုင်ငံသားကိုသားလေသစ္စာအရှိဆုံးဖြစ်အကိုကနိုင်ငံတော်နဲ့နိုင်ငံသားကိုဘယ်တော့မှမလဲသစ္စာမဖောက်ခဲ့ဘူးအမြဲတမ်းသစ္စာရှိတယ်အဲ့တော့ကိုကနိုင်ငံတော်နဲ့နိုင်ငံသားအကျိုးစီးပွားအတွက်သစ္စာရှိလုံးနဲ့လက်လူတယောက်ကိုသစ္စာပေါက်လို့ပြောတဲ့သူသားလေနိုင်ငံနဲ့နိုင်ငံသားကိုသစ္စာဖောက်တာဖြစ်လို့ကိုပြောချင်ပါတယ်အရင်လိုတော့မဟုတ်တော့ပါအရင်နဲ့တော့မတူတော့ဘူးပေါ့နော်ဒါကတဘာဝကြပါတယ်အရင်တော့ကတမလို့သားဆိုတာကထူးခြားတဲ့အဖွဲ့အစည်းဖြစ်တယ်လို့အမိတ်ရယ်ညွန်ကြားချက်ရယ်ဒီအောက်ကပဲနေကြတယ်ကိုလို့ချင်တိုင်းလို့လို့မရဘူးဒီထက်နေပြီးတော့ဒီကိုနည်းနည်းရောက်သွားနည်းနည်းခင်ကသွားတဲ့နေ့တည်းပြန်နေအနေရှိဟဲ့ဒီနေ့ကြတဲ့ခါတော့သူလည်းတမလို့သားမဟုတ်ဘူးတမလို့ကာဝေးဦးစီးရုံမဟုတ်ဘူးကိုယ်လည်းတက်မလို့သားမဟုတ်ဘူးအဲညှိနှိုင်းကိုယ်ကယ်မှုကြီးလည်းမဟုတ်ဘူးကိုယ်နိုင်ငံရေးသမားဖြစ်ပြီနိုင်ငံရေးသမားဆိုတော့နိုင်ငံရေးပုံစံနဲ့ပဲသွားမယ်နိုင်ငံရေးသမားရဲ့အဓိကကဘာလဲဆိုရင်နိုင်ငံနဲ့ပြည်သူမျက်နှာကြည့်အောင်ဂျန်နယ်လူတယောက်အဖွဲ့အစည်းပေါ်မှာမျက်နှာကြည့်ပြီးလုပ်ဒါမှမဟုတ်ခုနဆက်ဆံရေးပါပဲလှုပ်ဆောင်တဲ့အားလုံးကလည်းဒီနေ့နိုင်ငံရေးသမားတယောက်နဲ့နိုင်ငံနဲ့ပြည်သူမျက်နှာကြည့်ပြီးတော့ဆောင်ရွက်နေပါတယ်လို့ပဲဖြစ်ချင်ပါတယ်ဟုတ်ကြဆိုရတော့ရှိစမြဲပါပဲဒါမဲ့လူတယောက်နဲ့တယောက်မတူပါဘူးနော်အဲကိုရုကနဲ့တက်ကအငြိမ်းစားယူလက်လူရှိပါတယ်ကိုဘောဩဇာလွှမ်းနံနဲ့သမ ्या ဘောဩဇာလွှမ်းနံမတူနိုင်ပါဘူးလက်ခံကျင့်သုံးတဲ့ပုံမှာတူပါတယ်ဩဇာဆိုတာကလူမှုရေးရနော်တာရေးနာရေးရပုံစံတစ်မျိုးပါဒီနေ့နိုင်ငံရေးမှာလာပြီးတော့ဩဇာလွှမ်းလို့မရပါဘူးဘုရုဩဇာမှလည်းမခံပါဘူးဒီနေ့ကောင်းကျိုးဆောင်ပါတီ UPP ဟာလွတ်လပ်ပြီးနှိုးကြားတက်ကြွတဲ့ပါတီတစ်ခုဖြစ်ပါတယ်ပြည်သူမျက်နှာကြည့်နော်တိုင်းပြည်မျက်နှာကြည့်ပြီးတော့ပြည်သူအကျိုးတိုင်းပြည်အကျိုးလုံးမှာပါလူတယောက်ရဲ့အကျိုးလည်းမလုံးအဖွဲ့အစည်းတစ်ခုရဲ့အကျိုးလည်းမလုံးဒါဘာကြောင့်မလို့ပျော်မိပါသေးတယ် NLD ရဲ့လက်ခွဲလည်းမဟုတ်ဘူးအပြည်ခိုင်ပြိုးရဲ့နော်အဲလက်ခွဲလည်းမဟုတ်လွတ်လပ်တယ်တက်ကြွတယ်ကိုမူကိုဝါရနဲ့တိုင်းပြည်ကိုတို့တက်ကောင်းမှလို့ဖို့တည်ထောင်ထားတဲ့ပါတီပါအခုလိုပုံမှန်လင်းမေးတဲ့အတွက်လည်းအခုလိုပဲပုံမှန်လင်းပြောကြခွင့်ရတာပါအမေးရှင်တော့အဖြစ်ရှိမှာပေါ့လေယေရှုတင်ပါ